你敢打工你了吧？啊，啊，我啊，你所以假如要干活，你就只要干点点，啊，别点那些，那多，你敢吗？啊，明白，谢谢我们。ဖြတ်တော့လိုက်တဲ့အတွက်တန်ဃာတော်တွေချင်းချင်းနဲ့ဆက်သွယ်ရတာခက်ခဲရှိနေပါတယ်။စွန်ကုန်းကိစ္စတွေလည်းခက်ခဲရှိနေပါတယ်။အဲတန်ဃာတော်တွေစွန်ခံလို့မရပါဘူး။နာပါဆဲဆိုးရပဲစွန်တွေကိုလိုက်ပြီးတော့ဟိုပို့နေပါတယ်။အဲတော့တန်ဃာတော်တွေအနေနဲ့အဲဒီစွန်တွေကိုပုံပေးတဲ့မတဲ့ဆိုတဲ့နေရာမှာအဲဘလို့များပုံပုံအနေနဲ့ညွှန်ကြားချက်ပေးခြင်းပါလေ။ဒီထဲမှာရှိတဲ့တန်ဃာတို့တွေကိုပုံပုံအနေနဲ့ဘာတွေဆက်လုပ်ရမလဲ။ဘလို့ဝီနီးနေတဲ့အညီလာဒီကန်ဆောင်မှုကြီးကိုဆက်လက်စီမံဆောင်ရွက်ရမယ်ဆိုတော့အမိတ်ရှိတော့ဗျာအဲငါမနေ့ကတော့အယူရင်ကစမ်းသပ်ပြနေတဲ့ပုံကလေးဆိုအားပေးရင်တန်ဃာတော်များကတပိတ်ဖန်လာဖို့ပြောခဲ့ပါတယ်ဒီနေ့ဆက်ပြောရမှာကတော့တန်ဃာတော်များအနေနဲ့ဣထားမှာကတပိတ်ပေါကံလှုပ်ထားတဲ့အတွက်ဒီစေစောရနဲ့ပတ်သက်တဲ့အစအတော့များအလှူမှန်ရဘူးဆိုတာစေစောရနဲ့ပတ်သက်တာကိုပြောတာပါပြည်သူလူထုကတဲ့ဆုံးကိုစားရမှာဖြစ်ပါပြည်သူလူထုဆုံးကိုစားနေပါတယ်ဥပမာပြောမယ်ဆိုလို့ရှိရင်သူထောင်ထဲရနဲ့ကျွေးတဲ့ဆုံးဒီနားဘာဆုံးမဟုတ်ပါတင်ပါဗျာပြည်သူဆုံးတာဖြစ်ပါတယ်တင်ပါဗျာဟောထောင်ထဲမှာပတ်သွားတဲ့တန်ဃာတော်တွေရဲဘဲပုတ်ခါတဲ့တန်ဃာတော်တွေနော်အဲ့ဒီအတိအတိထောင်အပ်ကနေတဲ့ဆွမ်းနေရတာဒါသူတို့နားအဖဆုံးမဟုတ်ပါဘူး။တိုင်းသူပြည်သားရဲ့ဘန္ဒာတော်နဲ့ကျွေးနေတဲ့ဆွမ်းနေတာဖြစ်ပါတယ်။တိုင်းသူပြည်သားတွေနဲ့ကျွေးနေတဲ့ဘန္ဒာတော်ဆုံးကိုစားကောင်းပါလေ။အဲဒီလိုစားတဲ့ကံမပြတ်ဖို့ဆိုတာကိုတန်ဃာတော်များကိုသူကအတိပေးလိုက်ပါလေ။သူတို့အနေနဲ့တိုက်ရိုက်ဆက်သွယ်ခြင်းသူတို့အိမ်ကိုလိုက်ခြင်းသူတို့ရဲ့အတွက်အတုပါကိုလိုက်ခြင်းအဲမင်္ဂလာကိုလိုက်ခြင်းအပေးရွှေခြင်းစသည်သူတို့နဲ့မဆက်ဆံပါလို့ပြောတာပါ။ပြည်သူလူထုကတဲ့ဆုံးကတော့ထောင်ရရပဲကတ်ကရဲဘက်ကပဲကတ်ကဂတ်ထရပဲကတ်ကအဲ့ဒီဆုံးတွေကပြည်သူဆုံးတွေတာဖြစ်ပါတယ်ပြည်သူဗန္နာနဲ့ထောက်ခံတာပြည်သူဗန္နာနဲ့ကျွေးနေတဲ့ဆရာဖြစ်တယ်ဓမ္မဗျာဒါသူတို့နဲ့မဆိုင်ပါဘူးအဲ့ဒါကြောင့်မလို့အဲ့ဒီဆုံးတွေကိုစားနေခြင်းဖြင့်ဟာကံမပြတ်ပါဘူးဓမ္မဗျာတပိတ်မောက်ကံမပြတ်ဘူးစားမှအဲ့ဒါရှိပါတယ်နော်အဲ့ဒါကြောင့်တန်ဃာတော်များရဲဝင်းဝင်းဖုံးဝေပါဆုံးအဲ့ဒါကဖုံဖုံဘယ်ဝီနီးနဲ့အညီရှိတယ်ဆိုတာကိုမိတ်ကြားတော့မူပါဗျာဘယ်ဝီနီးတော့နဲ့အညီရှိတယ်ဆိုတာဝီနီးတိကဝတော့တန်ခါကံတန်ခါတန်ခါကံပါတော့သူတော်ပါဠိတော်မှာအဲသူတော်ပဲသင်္ချာဆိုထားတာပဲနော်အဲ့ဒီပုံကိုယ်လေးတိုက်ရဲဆိုတဲ့ဆုံးတော့မစားရတာပါအဲ့ဒီပြည်သားဆုံးရတော့မစားကောင်းဘူးလို့ရှိပါဘူးတင်ပါဗျာဒီဟာဆိုတာရှိတင်ပါဗျာအဲ့ဒါကြောင့်ရဲဝင်းဝင်းဖုံဝေတာအစာကမခံပါနဲ့ဟုတ်တယ်မလားတန်ခါခံကြမလို့ပါဘူးဟုတ်တယ်မလားအဲပြည်သူလူထုဆုံးကိုစားတာဖြစ်ပါတယ်ဆရာသူတို့ဆုံးစားတာမဟုတ်ပါနော်နောက်တစ်ခါကျတော့တပိတ်ကိုဒီလိုလိုဆက်ပြီးတော့တပိတ်ကိုလှန်လို့မရပါဘူးတပိတ်ကိုတပိတ်နဲ့ပတ်သက်လို့ခုကန်ဆောင်တပိတ်နဲ့ပတ်သက်လို့ပုံပုံပါအမေးရှိတယ်မှာလေဗျာတပိတ်ကန်ဆောင်လားတပိတ်ကန်ဆောင်နဲ့ပတ်သက်လို့အဲ့လိုစားလို့မပြတ်ပါဘူးကန်မပြတ်ပါဘူးတပိတ်ကိုဆက်ပြီးတော့မလှန်ဘူးဆက်တိုက်ဆက်လက်လှုပ်ရှားနေရမယ်ပေါ့ဟဲ့တပိတ်အခုဆန္ဒပြဖို့ဆက်လက်စီစဉ်နေရမယ်ပေါ့အဲဆန္ဒပြလာတယ်ပြရရင်ပြရုံပေါ့မပြမရလို့ရှိရင်လည်းညီရေမအကြောင်းတွင်းဆန္ဒပြဆန္ဒပြပါလို့ဟုတ်ပါပါတနင်္ဂနွေတော့ပဲတနင်္ဂနွေပြည်သူတွေလည်းပဲမနေ့ကတော့လည်းဘုန်းကြီးကျင်ရပါလေအိမ်တွင်းဆန္ဒပြပွဲတွေလုပ်ရမယ်ဟုတ်ပါပါ
好了吧？哎，你看你不咯，不如我们出版的。嗯。咱都比他都欢迎的，毕竟阿罗阿罗他妈的，文坛的，阿罗报告的呀，啊，哎，你三大标会做阿没？啊，别说了先，第三说那个也是当地的对，啊，别没出版的，别没出版的，过一年过，啥子还没西部都没出版的。啊，那种困难了，哎，俺们出版的也到的吧？得到不到六年嘛，够打到那片的。第三说阿的，苗中十三所弄的了吧？苗中十三所啦，但苗中标高阿没出来地方去，那里苗啊白苗来着没地，打到那苗白标不啦，三苗白标不啦，着没地，标了标黄白。好点嘛啦，哎，大山那没有标王路，多少都标你了呗。都是苗中十三是吧？大山那没有标王，说的特别细。反正我特别细的嘞。不过讲到讲到的嘛，这里要问你嘞，当家的毛头的，都是当家肚里有差的。对嘛？但你提那个胸膛没说的是，提不完那个嘛，大山那个心房不落。对嘛？这个所有路里的，这个心房给你吃。都是苗中心房给呀，你旁边说的讲他了乌鸦。哎呦，哎，你不过的，你不得把那后果没有？这野火的，我来分析表情的。野火肉啊，不得把它打成泥巴。这工厂里啊，咯，不得把那的后果没有？后果没有？把这后果没有的说了先，把这后果没有的说了先。那个老的啊，记录先，也是实实的大骗你了，是吧？也是大骗你了，知道？后因啊，伢孙的都表表。好。因为嘛，想多下不？写多，写呀，写些写够了，想多下不？我就给完。想多下不？个不得把它没管住，把它那么写的不够批发的。哎呦，想多下不？我就得看嘛。当个老面过，当不住那边嘛，满大街错不了，送酒嘛是变白的。哎呦，变白的还在咯，阿龙哎，想多下不？哎，写的干里边，咱也好干吧。哎，你到底看嘛？别个到底那个东西八万的，阿龙那个地下就熊熊多万的，亚龙木多万的，喏，别个到底那个个东西八万的，哎，就六户八的，哎，就六的，第三多还八个，每人亚龙那的话，单独比那个年年就带起来看嘛，哎，小三多还八个亚龙，俺这搞不了亚龙，三多还八个票票都亚龙嘛。阿姑奶奶提了块单独比那个年年好多万的。哎，那边的人就是先当个了面，我炒没了，再就是你说别管嘛，别吃完。哎，那讲不了，我这样的话的，哎，那种哎，那三大标会了，有三大六家吧，那种六家吧，啊，比不出来就先六家吧，后一个呢，比爸爸九三的吧的，但那边就这个的话的，当个了的三大哦，九三的吧的，好点嘛啦，哎，老阿姑他。ตาดูตาดูบาดเพียะที่พี่เราดีแม่ใส่โก้ที่พี่เราโป้ไปบาดแม่เพียะ